ကျွန်တော်တို့ဘလို့ပဲ moderate ကိုကောက်အောင်ဖန်တီဖန်တီသူတို့ကိုတင်မဲ့ညကြီးကိုကောင်းကောင်းမလုပ်နိုင်ဘူးလို့ဆိုလို့ရှိရင်အဆင်မပြေပါဘူးအဲ့တော့ ground material ကိုမှန်မှန်ကန်ကန်နဲ့ကောင်းကောင်းမွန်ဘလို့လုပ်မလဲဆိုတာကိုဒီဗီဒီယိုမှာကျွန်တော်ပြမှာဖြစ်ပါတယ်အခုကျွန်တော်တို့ရဲ့ asset folder ထဲမှာ texture ဆိုတဲ့အထက်မှာ ground ဆိုတဲ့ folder တစ်ခုရှိတယ်ဒီထဲက material လေးခုကိုသုံးမှာဖြစ်ပါတယ်ပြီးတော့ဒီထက်က tree alpha ဆိုတဲ့ဟာကိုလည်းကျွန်တော်သုံးပါမယ်ဘယ်လိုသုံးလဲဆိုတာကိုကျွန်တော်ဒီမှာပြပါမယ်အဲ့တော့ညကြီးကိုဖန်တီးဖို့အတွက်ပထမဆုံးကျွန်တော် shift a ကနေပြီးတော့ mesh ကိုသွားမယ် landscape ကိုရွေးလိုက်ပါမယ်ဒီဟာကိုရွေးဖို့အတွက်ကကျွန်တော် ant landscape ဆိုတဲ့ addon ကိုအမှန်ချစ်ပေးထားမှရပါတယ်အဲ့တော့ဘယ်ဘက်က setting ကိုသွားမယ်ဒီ video အတွက်ကျွန်တော် another noise ဆိုတဲ့ဟာသုံးပါမယ် soft အစားကျွန်တော် hard ကိုရွေးကြည့်မယ်ပြီးတော့ height မှာအရန်အများကြီးမလိုတဲ့အတွက် 0.2 ကိုထားကြည့်ပါမယ်ဒါမှမဟုတ် 0.325 ဘာမှမလုပ်ခင်မှာကျွန်တော် tab ကိုနှိပ် edit mode ကိုသွားမယ် view ကိုနှိပ်ပြီးတော့ unwrap လုပ်ပါမယ်ဒါအရေးကြီးပါတယ်အဲ့တော့ lighting အတွက်ကိုကျွန်တော်သုံးနေကြအတိုင်း scene sky ကိုပဲသုံးမယ်ဟော light ပြီးတော့ legendary view အနေနဲ့ကတော့ကိုအဆင်ပြေတဲ့ HDR ကိုသုံးလို့ရပါတယ်အဲ့တော့ render view သွားကြည့်မယ်ဆိုရင်ဒီလိုမြင်မှာဖြစ်ပါတယ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့နေရောင်ကညာဘက်တဲရနေပြီးတော့ထိုးနေဖြစ်ပါတယ်အဲ့တော့ဘယ်အရာကိုပဲဖန်တီဖန်တီအရာအားလုံးကိုကျွန်တော်တို့ကမြင်တတ်အောင်ကြည့်ဖို့လိုပါတယ်ညာဘက်ကနေရောင်ထိုးနေကျွန်တော်ဒီမှာဘာကိုထပ်ထည့်မလဲဆိုတော့ခုနကဒီတစ်ပင်ကိုကျွန်တော်အရေးအနေနဲ့ထည့်ပါမယ် tutorial အတွက်အရန်လိုအပ်တဲ့အပိုင်းမဟုတ်ပေမဲ့လည်းအများကြီးကွာခြားသွားနိုင်တဲ့အတွက်ကျွန်တော်ဒါကိုထည့်တာဖြစ်ပါတယ် file နဲ့ကနေပြီးတော့ import images as plane ကိုရွေးမယ်ဒီဟာကိုဖလှယ်ပါမယ်အဲ့တော့နေရောင်ထိုးနေတဲ့ဘက်ကိုထားပြီးတော့ဒါကိုမြေကြီးပေါ်အရေးကြတဲ့ပုံစံမျိုးလုပ်မှာဖြစ်ပါတယ်ကျွန်တော်နောက်က HDRI ကိုမမြင်ခြင်းတဲ့အတွက် film ထဲကနေပြီးတော့ transparent ကိုနှိပ်လိုက်မယ်အခုချန်စားပြီးကျွန်တော်ဒီမှာ material ကိုဖန်တီးมาဖြစ်ပါတယ်ဒီညာဘက်ကအပိုင်းကိုကျွန်တော်မလိုတော့ဘူးအဲ့ဒီအတွက်ဒါကိုအောက်ကိုပိတ်လိုက်မယ်ပြီးတော့ဘယ်ဘက်ကိုလဲကျွန်တော်ကဒီမှာ shader editor ကိုဒီမှာထားလိုက်ပါမယ် material အသေးယူမယ်သူကို ground လို့ပဲနာမည်ပေးလိုက်ပါမယ်ခုနကကျွန်တော်ဒီမှာရှိခဲ့တဲ့ folder တွေက texture တွေကိုဒီထဲကိုဆွဲထည့်ပါမယ်ဒီခုချင်းဆွဲထည့်ပါမယ် color ပြီးတော့ roughness ကိုထည့်မယ်ပြီးတော့ normal ပြီးတော့ height အားလုံးကိုထည့်ပြီးတဲ့အခါမှာ color ဆိုတဲ့ map တစ်ခုကလွဲပြီးတော့ကျန်တဲ့ဟာတွေအားလုံးကိုကျွန်တော်က sRGB ကနေပြီးတော့ non color ကိုပြောင်းလိုက်ပါမယ်သူတို့ကို color information ကိုသုံးတာမဟုတ်ဘဲနဲ့သူတို့ရဲ့ data ကိုပဲသုံးချင်တာဖြစ်တဲ့အတွက် non color ကိုပြောင်းတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် normal ကိုအရင်ထည့်ကြည့်ရအောင် shift a ကနေပြီးတော့ vector ကိုသွားမယ် normal map ကိုရွေးပါမယ် color ကိုဆွဲထည့်မယ်သူကိုကျွန်တော်က bump နဲ့ပေါင်းပြီးတော့ထည့်มาဖြစ်ပါတယ်အပေါ်က height ဆိုတဲ့ map က color ကိုယူပြီးတော့သူ့ရဲ့ height ထဲကိုထည့်မယ်သူ့ကိုနှိပ်ထားပြီးတော့ control t ဆိုလို့ရှိရင် mapping နဲ့ texture coordinate ကိုအလိုလိုထည့်ပေးมาဖြစ်ပါတယ်ဒါတွေအားလုံးကိုသူတို့ဆီကိုတိုင်းပြချိတ်ပါမယ် texture တွေအားလုံးဟာ coordinate တစ်ခုတည်းကိုသုံးมาဖြစ်တဲ့အတွက်သူတို့ကိုအလိုချိတ်ပေးတာဖြစ်ပါတယ်အခုbump ကိုကျွန်တော် control shift နဲ့ mouse ဘယ်ဘက်ခလုံးနဲ့နှိပ်ပြီးကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ effect ကိုမြင်ရမှာဖြစ်ပါတယ်အရင်များနေတဲ့အတွက်ကျွန်တော်အဲ့ဒါကို short ချမှာ strength မှာ 0.5 ကိုထားကြည့်မယ်ဒီဘက်က strength မှာလည်း 0.5 ကိုထားကြည့်ပါမယ်အရင်များနေသေးတယ်ဆိုလို့ရှိရင်ထပ်ပြီးတော့ short ပါမယ် okay သူတို့ကို normal ကို normal လို့ထည့်မယ်ပြီးတော့ control shift mouse ဘယ်ဘက်ခလုံးနဲ့ principal ကိုပြန်နှိပ်မယ်ဒီမှာကျွန်တော်တို့သူ့ရဲ့ effect ကိုမြင်ရမှာဖြစ်ပါတယ်color တွေဘာမှမပါသေးဘူးဘာမှမပါသေးပဲね normal map ရဲ့ strength ကိုမြင်ရတာဖြစ်ပါတယ်အဲ့တော့ roughness ကို roughness တဲ့ကိုထည့်မယ်ပြီးတော့ color ကို color တဲ့ကိုထည့်ပါမယ် texture coordinate map mapping မှာ scale ကိုကျွန်တော်3လောက်ထိထားကြည့်ပါမယ်အဲ့ဆိုသူရဲ့ scale ကလည်းနည်းသေးသွားပါပြီအခြေခံအပြင်ဆိုလို့ရှိရင်တော့ပြောချင်တာကမှန်ကန်တဲ့slot ကိုချိတ်ဆက်ဖို့ရယ်
nan color ကိုပြောင်းပေးဖို့ရယ်သူတို့ရဲ့တန်ဖိုးတွေကိုကိုမျက်စိထဲမှာပတာတာဖြစ်နိုင်တလောက်ကစားပေးဖို့ရယ်ဖြစ်ပါတယ်အဲ့တော့ color ကိုအပြောင်းလဲလို့လုပ်နိုင်ဖို့အတွက်ကျွန်တော်က shift A ကနေပြီးတော့ color တွေကနေပြီးတော့ RGB curve ကိုထပ်ထည့်မယ်ဒီမှာကျွန်တော်တို့ဒီ curve ကိုအပြောင်းလဲလုပ်ရုံနဲ့မတူညီတဲ့အကြောင်းတွေရမှာဖြစ်ပါတယ်နောက်ထပ် color တွေကနေပြီးတော့ hue saturation ကိုထပ်ထည့်မယ်ဒီမှာလည်းအလိုပဲမတူညီတဲ့ရလတ်ကိုရမှာဖြစ်ပါတယ်ဒါတွေကိုကစားရုံနဲ့ result တွေအများကြီးကိုကျွန်တော်ရနိုင်ပါတယ်အဲ့တော့သူတို့ကတော့ပုံမှန်အတိုင်းပဲကျွန်တော်ထားမယ်ကိုလိုချင်တဲ့ပုံစံအတိုင်းပြောင်းလဲယူရမှာဖြစ်ပါတယ်ကိုကျွန်တော်တို့ရဲ့ ground material ကဒီမှာပြီးပါပြီပြောချင်တာက material တစ်ခုတည်းကိုဖန်တီးရုံနဲ့ကျွန်တော်တို့ရဲ့အပိုင်ကပြီးမသွားပါဘူးဘလို့လုံးလို့ရှိရင်ပို့ပြီးတော့တဘာဝကြမလဲဥပမာကျွန်တော်ဒီမှာလုတ်တလို့ပေါ့တစ်ပင်တွေကိုဒီဘက်မှာထားလိုက်ရုံနဲ့နေရောင်ထိုးနေတဲ့အပိုင်လေးတွေကပို့ပြီးတော့တဘာဝကြတဲ့ပုံကိုကျွန်တော်ရသွားတာဖြစ်ပါတယ်အဲ့တော့နောက်ပိုင်း tutorial တွေမှာကျွန်တော်မျက်ပင်တွေကို ground မှာထည့်တဲ့အခါမှာဒီ model ကိုပဲကျွန်တော်တို့သုံးမှာဖြစ်ပါတယ်